အားလုံးပဲမင်္ဂလာပါသိပ္ပံဟန်နဲ့အခရာတို့ပူးပေါင်းတင်ဆက်တဲ့လမ်းဝက်အခရာဆိုတဲ့အစီအစဉ်လေးကနေပြီးတော့ကြိုဆိုလိုက်ပါတယ်ဒီအစီအစဉ်လေးမှာဆိုရင်ကွန်ပျူတာ science နဲ့ပတ်သက်တဲ့အခြေခံဘူးတူတာတွေတည်တင်တည်ထိုက်တဲ့အကြောင်းအရာတွေကိုပြောပြပေးသွားမှာပဲဖြစ်ပါတယ်ဒီနေ့ဗီဒီယိုလေးမှာဆိုရင်တော့ what is internet ဆိုတဲ့အကြောင်းအရာလေးကိုပြောပြပေးသွားမှာဖြစ်ပါတယ်အင်တာနက်ဆိုတာကတော့ကမ္ဘာပေါ်မှာရှိတဲ့လူတဦးတယောက်ချင်းစီအတွက်ကိုအရေးပါတဲ့အရာတစ်ခုဖြစ်ပါတယ်အင်တာနက်ကိုလွယ်လွယ်ကူကူနဲ့ရှင်းပြအောင်မယ်ဆိုရင်တော့ကမ္ဘာပေါ်မှာရှိတဲ့တိမ့်တန်းချီတဲ့ကွန်ပျူတာတွေကိုချိတ်ဆက်ထားတဲ့နိုင်ငံတကာကွန်ရက်ကြီးပဲဖြစ်ပါတယ်။ကွန်ပျူတာအတွက်တည်းမဟုတ်ဘဲနဲ့အခြားသော website, server, application, social app စတာတွေအပြင်အင်တာနက်ကိုချိတ်ဆက်ပြီးတော့အသုံးပြုလို့ရတဲ့ electronic device တွေအတွက်လည်းအသုံးပြုလို့ရပါသေးတယ်။အင်တာနက်ကိုသာအသုံးပြုမယ်ဆိုရင်တယောက်နဲ့တယောက်ကမိုင်ပေါင်းထောင်ချီဝေးနေတယ်ဆိုရင်လည်းအချင်းချင်းအဆက်အသွယ်ပြုလုပ်လို့ရပါသေးတယ်။ email photo, video, message စတာတွေပို့တဲ့အခါမှာဆိုရင်လည်းဒီပေးပို့သူနဲ့လက်ခံသူအကြားမှာဒီ permission ပေးပြီးတော့လုံခြုံစိတ်ချစွာနဲ့ပေးပို့လို့ရပါတယ်။ဒါကြောင့်မို့လို့ internet ကဆိုရင်ယနေ့ခေတ်မှာဆိုရင်တကယ်ကိုအရေးပါပြီးတော့အသုံးပြုရလွယ်ကူတဲ့ဆက်သွယ်ရေးနည်းပညာတစ်ခုအနေနဲ့တည်ရှိနေတာဖြစ်ပါတယ်။ဒါအပြင်ကမှယနေ့ခေတ်မှာရှိတဲ့ဒီ e-commerce ကဏ္ဍမှာဆိုရင်လည်း internet ကမရှိမဖြစ်နဲ့အရေးပါပါတယ်။ internet ကိုဘယ်သူတွေကတည်ထွင်ခဲ့တာလဲ။အင်တာနက်ကိုဆိုရင်တော့1969ခုနှစ်မှာဆိုရင် US Department Defense Advanced Research Project Agency လို့ခေါ်တဲ့ APA ကနေပြီးတော့ APANet လို့ခေါ်တဲ့ network တစ်ခုကိုစတင်ပြီးတော့ဖန်တီးခဲ့တာဖြစ်ပါတယ်။ APANet ကိုတည်ထွင်ရတဲ့ရည်ရွယ်ချက်ကတော့ဒီ network တစ်ခုတည်းကနေပြီးတော့ကွန်ပျူတာအများကြီးကိုချိတ်ဆက်ခြင်းလို့ပါ။ APANet မှာဆိုရင်လိုအပ်ချက်တွေရှိနေသေးတယ်ဆိုပေမဲ့ယနေ့ခေတ်ဒီတိုးတက်မှုပြောင်းလဲမှုမြန်ဆန်တဲ့နည်းပညာကြီးရာဆိုရင်တော့အခုခေတ်ကျမတို့အသုံးပြုနေတဲ့ internet ကိုဖြစ်ပေါ်လာစေတာပဲဖြစ်ပါတယ်။ How does workအင်တာနက်ကဘယ်လိုမျိုးအလုပ်လုပ်လဲအင်တာနက်ကဆိုရင်ဒီ data center လို့ခေါ်တဲ့အချက်အလက်တွေကိုတင်စီထားတဲ့ဒီ data center နဲ့ကိုယ့်ရဲ့ဖုန်းဒါမှမဟုတ်ရင် laptop ဒါမှမဟုတ်ဒီကွန်ပျူတာဒီနှစ်ခုချိတ်ဆက်ပြီးတော့အင်တာနက်ကိုအသုံးပြုတာပဲဖြစ်ပါတယ်ဒါဆိုရင် data center နဲ့ user ကဘယ်လိုမျိုးချိတ်ဆက်မလဲပထမအဆုံးအနေနဲ့ကတော့ satellite ကိုအသုံးပြုပါတယ် data center က internet ကိုအသုံးပြုပြီးတော့ satellite ရဲ့အကူအညီနဲ့ဒီ signal တွေကို user တွေကိုပေးပို့ပြီးတော့ internet ကိုအသုံးပြုတာဖြစ်ပါတယ်ဒါပေမဲ့ဒီနေရာမှာ satellite နဲ့ user တွေကအလွန်ဝေးကွာတဲ့အတွက်ကြောင့်မို့လို့ line နှောင့်နှေးမှုတွေရှိပါတယ်။ထပ်ပြီးတော့ fiber cable ကိုအသုံးပြုပါတယ်။ကျမတို့မြင်နေရတဲ့ tower တိုင်းနေရာဆိုရင်တော့ data center နဲ့ဒီ fiber cable တွေကိုဆက်ထားတာပဲဖြစ်ပါတယ်။ဒီတစ်ခါမှာတော့ data center ကနေပြီးတော့ဒီ fiber cable ကနေတဆင့် signal တွေကိုပေးပို့ပေးတယ်။အဲ့ဒီ signal တွေကိုအသုံးပြုပြီးတော့ user တွေက internet အသုံးပြုတာပဲဖြစ်ပါတယ်။ဒါဆိုရင်ရော data center မှာတင်ထားတဲ့အချက်အလက်တွေကိုဘယ်လိုမျိုးမှန်ကန်ကန်ရယူလို့ရမလဲလွယ်ပါတယ်ဒါကတော့ IP address လို့ခေါ်တဲ့ internet protocol အသုံးပြုတာဖြစ်ပါတယ်ကျမတို့နေ့စဉ်အသုံးပြုနေတဲ့ဒီ laptop ဒီ computer တစ်လုံးဒါမှမဟုတ်ရင် website တစ်ခုမှာဆိုရင်တို့ရဲ့ကိုယ်ပိုင် IP address တွေရှိပါတယ်ဒါအပြင်ဒီ laptop ဒီ computer တွေနောက်ထပ်ဒီ website တွေမှာတို့ရဲ့ကိုယ်ပိုင် IP address တွေတောင်မကဘဲနဲ့ domain name တွေလည်းရှိပါသေးတယ်ဥပမာအနေနဲ့ပြောရမယ်ဆိုရင် Facebook ရဲ့ IP address ကဆိုရင်ယခု screen မှာမြင်နေရတဲ့ number ဖြစ်ပြီးတော့သူ့ရဲ့ domain name ကတော့ facebook.com ပဲဖြစ်ပါတယ်။ဒါကြောင့်မို့လို့ user တွေက domain name နဲ့ရှာရလို့ပို့ပြီးတော့လွယ်ကူသွားစေပါတယ်။ IP address တွေကတော့ serial number တွေဖြစ်တယ်။ဒါကြောင့်မို့လို့ user တွေအတွက်ပို့ပြီးတော့လွယ်ကူသွားအောင်ဆိုပြီးတော့ခုနကဒီ computer ဒီ website တွေမှာသူတို့ရဲ့ကိုယ်ပိုင် domain name တွေလည်းထပ်ပြီးတော့ရှိပါသေးတယ်။အဲဒီတော့ user တွေက domain name နဲ့ရှာလိုက်မယ်။ user တွေရှာလိုက်တဲ့ဒီ domain name ကတဆင့်ဒီ DNS server ကနေပြီးတော့ IP address တွေကိုပြန်ရှာပေးပြီးတော့ data center ကိုပေးပို့တာဖြစ်ပါတယ်။ခုနကရှာလိုက်တဲ့အချက်အလက်တွေအားဆိုရင် fiber cable ကနေတဆင့်ရောက်ရှိလာတာဖြစ်ပါတယ်။အခုဆက်လက်ပြီးတော့ security လုံခြုံရေးပိုင်းဆိုင်ရာအကြောင်းကိုပြောပြပေးသွားမှာဖြစ်ပါတယ်။ကျမတို့ဒီ internet ကိုအသုံးပြုမယ်ဆိုရင်ကျမတို့ရဲ့သတင်းအချက်အလက်တွေအားဆိုရင်နေ့စဉ်နဲ့အမျှ internet ပေါ်မှာစီစဉ်နေပါတယ်။ဒါကြောင့်မို့လို့ကိုယ့်ရဲ့အချက်အလက်တွေကို public လည်းလုပ်နိုင်တယ်လို့ private လည်းလုပ်နိုင်ပါတယ်။ကိုယ့်ရဲ့အချက်အလက်တွေကို private အနေနဲ့လုပ်ထားရင်တောင်မှ hacker တွေရန်ကနေတော့ကာကွယ်ဖို့လိုပါတယ်။ဒါဆိုရင်ဘယ်လိုမျိုးကာကွယ်မလဲ။ multi-factor authentication လို့ခေါ်တဲ့ MFA method ကိုပထမအဆုံးအနေနဲ့အသုံးပြုလို့ရပါတယ်။ဒီ method ကတော့ user တယောက်ကကိုယ့်ရဲ့ account တစ်ခုကို login ဝင်တော့မယ်ဆိုရင်ဒီနှစ်ခုထပ်ပို့တဲ့ verification ကိုတောင်းပြီးတော့လုံခြုံစိတ်ချအောင်လုပ်တာပဲဖြစ်ပါတယ်။နောက်တစ်ခုကတော့ firewall ပဲဖြစ်ပါတယ်။ firewall ဟာဆိုရင်တော့ကွန်ပျူတာနဲ့ internet ကြားမှာရှိတဲ့ဒီမလိုအပ်တဲ့ virus တွေ traffic တွေကို block ပေးတာပဲဖြစ်ပါတယ်။ဒါအပြင် antivirus software တွေကို install လုပ်ထားတာမျိုးတွေနောက်ပြီးတော့ strong ဖြစ်တဲ့ password ထားတာမျိုးတွေဒါတွေကိုလည်းလုပ်သင့်ပါတယ်။ထပ်ပြီးတော့ဒီ internet ကိုအသုံးပြုမယ်ဆိုရင်ဘယ်လိုမျိုးကောင်းကျိုးတွေရှိလဲဆိုတဲ့အချက်နဲ့ပတ်သက်ပြီးတော့ပြောပြပေးသွားမှာဖြစ်ပါတယ်။
education ပညာရေးပိုင်းမှာဆိုရင်လည်း internet အသုံးပြုရခြင်းရဲ့ကောင်းကျိုးတွေအများကြီးရှိပါသေးတယ်။ကျမတို့ကဒီလွယ်လွယ်ကူကူနဲ့ဒီ internet ပေါ်မှာကိုသင်ကျင်တဲ့အကြောင်းအရာတွေကိုသင်ကြားလို့ရပါတယ်။ internet ရဲ့အကျိုးကျေးဇူးကြောင့်ယနေ့ခေတ်မှာဆိုရင်သင်ယူလေ့လာရတာကပိုပြီးတော့လွယ်ကူအဆင်ပြေလာပါတယ်။ကျမတို့သင်ကျင်တဲ့ပညာရေးတစ်ခုဘာသာရေးတစ်ခုကို internet ပေါ်ကနေပြီးတော့လွယ်လင်းတကူရှာဖွေပြီးတော့သင်ယူလို့ရပါသေးတယ်။ဒါမှမဟုတ်တစ်ခုခုသိကျင်တဲ့အခါမှာဆိုရင်လည်း internet ပေါ်မှာရှာဖွေလို့ရပါတယ်။ဒါကြောင့်မို့လို့ internet ကအသုံးပြုတတ်မယ်ဆိုရင်ကျောင်းသားလူငယ်တွေအတွက်တကယ်ကိုမှ trustworthy free teacher ရဲ့အဖြစ်တည်ရှိနေပါတယ်။ဒါအပြင်မှာကိုလေးလာခြင်းတဲ့ဘာသာရပ်တွေအတွက် free resource တွေအားဆိုရင် YouTube မှာရှိတဲ့အတွက်ကြောင့်မို့လို့ YouTube ကလည်းတကယ်ကိုမှရတနာတိုက်ကြီးတစ်ခုဖြစ်ပါတယ်။စိတ်အပန်းဖြည့်စေဖို့ရုပ်ရှင်ဇာတ်ကားတွေကြည့်ကျင်တဲ့အခါမှာဆိုရင်လည်း internet ပေါ်မှာလွယ်လင်းတကူရှာဖွေပြီးတော့ကြည့်ရှုလို့ရပါတယ်။ဒါအပြင် Facebook, Instagram, Twitter စတဲ့ social platform တွေကနေဆိုရင်လည်းကိုယ့်ရဲ့ချစ်ခင်ရသူတွေကိုဆက်သွယ်လို့ရပါသေးတယ်။ social application တွေအသုံးပြုပြီးတော့လည်းကိုယ့်ရဲ့ friend circle ကိုပို့ပြီးတော့ချဲ့ထွင်လို့ရပါတယ်။နောက်တစ်ခုကတော့ online business နဲ့ပါ။ယခုခေတ်မှာဆိုရင်တခုခုကိုလိုချင်တဲ့ကိုဝယ်ချင်တဲ့ပစ္စည်းတွေကိုကိုယ်တိုင်သွားဝယ်စရာမလိုဘဲနဲ့ online ကနေပြီးတော့မှာယူလို့ရပါတယ်။ဥပမာအနေနဲ့ဆိုရင်ကိုတခုခုစားချင်တဲ့အခါမှာ Grab စတဲ့ application တွေကိုအသုံးပြုပြီးတော့လွယ်ကူကူနဲ့မှာလို့ရပါတယ်။ဒါကြောင့်မို့လို့အချိန်ကုန်လဲသက်သာစေပါတယ်။ဒါအပြင်ငွေပေးချေတဲ့နေရာမှာဆိုရင်လည်း online payment အမျိုးမျိုးကိုအသုံးပြုပြီးတော့ online ကနေတစ်ဆင့်ငွေပေးချေလို့ရပါတယ်။ဒါကြောင့်မို့လို့ကျမတို့ရဲ့လူနေမှုအဆင့်အတန်းကိုလည်းမြင့်မားစေပြီးတော့အချိန်ကုန်လဲသက်သာစေပါတယ်။နောက်ထပ် internet ပေါ်မှာဘယ်လိုမျိုးအခွင့်အရေးတွေရှာဖွေနိုင်တယ်လဲဆိုရင်တော့ကိုနဲ့ကိုက်ညီတဲ့အလုပ်အကန့်အခွင့်အလမ်းတွေကို online ပေါ်ကတစ်ဆင့် social media ပေါ်ကတစ်ဆင့်ရှာဖွေလို့ရပါတယ်။ဒါကြောင့်မို့လို့အခွင့်အလမ်းရှာဖွေနေတဲ့သူတွေတက်တာမကဘဲနဲ့လုပ်ငန်းရှင်တွေအတွက်ပါအဆင်ပြေစေပါတယ်။ကျောင်းသားလူငယ်တွေတက်ဆိုရင်လည်းဒီ scholarship ကဲ့သို့သောဒီအချက်အလက်တွေနောက်ထပ်ပညာရေးနဲ့ဆိုင်တဲ့အချက်အလက်တွေအားလုံးကို social media ဒီ internet ပေါ်ကတစ်ဆင့်လွယ်လင်းတကူရှာဖွေလို့ရပါတယ်။နေရာတိုင်းမှာတော့ကောင်းကျိုးနဲ့ဆိုးကျိုးကအမြဲတွန်းတွဲပြီးတော့ရှိနေပါတယ်။ဒါကြောင့်မို့လို့ internet အသုံးပြုရခြင်းရဲ့ဆိုးကျိုးတွေလည်းရှိပါသေးတယ်။ internet ကိုအသုံးပြုရတဲ့သူတွေပေါ့နော်အထူးသဖြင့်ဒီ internet ကိုသုံးစွဲကြတဲ့သူတွေကဆိုရင် social application တွေကိုဆွဲလန်းတတ်ပါတယ်။ဒါကြောင့်မို့လို့ social application တွေကိုအသုံးပြုပြီးတော့ကိုယ့်ရဲ့အချိန်တွေကိုကုန်ဆုံးနေတတ်ပါတယ်။ဒါဆိုရင်ကျမတို့ရဲ့ကျန်းမာရေးကိုတကယ်မှထိခိုက်စေနိုင်ပါတယ်။အထူးသဖြင့်တော့ဖုန်း screen ကိုကြည့်ရတာဖြစ်တဲ့အတွက်ကြောင့်မို့လို့မျက်စိကိုတော့အတိကထိခိုက်နိုင်ပါတယ်။ဒါကြောင့် internet သုံးစွဲမယ်ဆိုရင်တော့ကိုယ့်ရဲ့အချိန်ကိုယ့်ရဲ့အသုံးပြုမှုတွေကိုအမြဲတမ်းစစ်စစ်နေဖို့လိုအပ်ပါတယ်။ဒီနေ့ဗီဒီယိုလေးမှာဆိုရင်တော့ internet နဲ့ပတ်သက်တဲ့အကြောင်းအရာတွေကိုပြောပြပေးသွားတာပဲဖြစ်ပါတယ်။နောက်ထပ်ဗီဒီယိုတွေမှာဆိုရင်လည်း computer science နဲ့ပတ်သက်တဲ့အခြေခံဖူးတူတာတွေကိုဆက်လက်ပြီးတော့ပြောပြပေးသွားမှာဖြစ်တဲ့အတွက်ဆက်လက်ပြီးတော့ဆောင်ရွက်ပေးကြပါအောင်နော်။ဒီနေ့ဗီဒီယိုလေးကိုအဆုံးထိကြည့်ပေးကြတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်။